ပြီးခဲ့တဲ့ဇွန်လ29ရက်နေ့ကကြောက်မဲမြို့နယ်ဟဲကွေကျေးရွာအုပ်စုပန်းချန်ကျေးရွာဒေသတွေမှာ RCSS နဲ့တပ်မတော်တို့အကြတိုက်ပွဲဖြစ်ပွားပြီးလုံစုဆိုသူပန်းချန်ကျေးရွာသားတဦးကတနက်ကြီးထိမှန်တည်ဆုံးခဲ့ရပါတယ်။ဒါအပြင်ဒေသခံတဦးဖြစ်တဲ့ဒေါ်နန်းဆိုင်မှာလည်းကြီးထိမှန်တန်းရာရပြီးစေယုံတက်နေရတယ်လို့သိရပါတယ်။လက်နက်ကန်အဖွဲ့အစည်းပရိပခတ်ကြားမှာတည်ဆုံးခဲ့ရတဲ့လုံစုနဲ့တန်းရာရတဲ့နန်းဆိုင်တို့ကိုတပ်ဆိုင်ရာလက်နက်ကန်အဖွဲ့အစည်းတွေကတာဝန်ယူပေးဖို့အတွက်လွတ်တော်ကိုယ်စားလှယ်အများယုံကြောင်မဲ့လွတ်တော်ကိုယ်စားလှယ်တွေကလူအခွင့်အရေးကော်မရှင်ထံစုံစမ်းစစ်ဆေးပေးဖို့မေတ္တာရက်ခံစာတစ်စောင်ကိုဇွန်လ3ရက်နေ့ရက်စွဲနဲ့တောင်းဆိုထားပါတယ်။တောင်းဆိုချက်ထဲမှာအစိုးရတပ်မတော်စစ်ကြောင်းကစစ်ဆေးမေးမြန်းမှုမရှိဘဲအနီးကပ်ပြစ်ခတ်တဲ့အတွက်လုံစုကတည်ဆုံခဲ့ရပြီးဒေါ်နန်းဆိုင်ကဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးကြောင်မဲမြို့နယ်အမှတ်1ပြည်နယ်အမှတ်ဆိုင်ထွန်းဝင်းကရွှေပြည်မြေကိုအခုလိုပြောပါတယ်။သူကဘလို့ရွာထဲကိုလက်နဲ့ကြီးနဲ့အရင်ပြစ်တယ်ပြစ်ပြီးတော့ပြူတွေပြေးတဲ့အချိန်မှာသူတို့ဝင်ပြစ်တာပေါ့နော်ဒီသူကသူကစာတင်ကြောင်းထဲကိုပြေးဝင်တဲ့အချိန်ပြေးဝင်ပြီးအထဲမှာနေပြီအဲ့တော့တခါပြန်ခောက်ပြီးတော့အဲ့စနက်နဲ့အရင်ပြစ်သေးရပြစ်ပြီးတော့အဲ့မှာအဲ့ဒီထဲကလူကဆက်ပြေးတဲ့အချိန်မှာအဲ့ပြစ်လိုက်တာနောက်ဆိုင်ကအိမ်သူ့အိမ်မှာနေဝင်ထဲမှာဖြစ်တာဟုတ်ဟုတ်ခုကတော့ကျွန်တော်တို့ကတော့ဟိုကခုခုခွင်းမမြင်ရတဲ့ကိစ္စဖြစ်တဲ့တော့ကြောင့်မလို့အဲဒီဟိုပါပြည်သူတွေကလည်းလုံးဝအပြစ်ကြမြင်တယ်လို့ဒါကျွန်တော်တို့ကဒီဟာကြီးကိုလူခင်ကြီးကိုတင်ရတာဖြစ်တယ်ဗျာဒီဆွဆွဲချက်နဲ့ပတ်သက်ပြီးတက်မတော်တရင်မှန်ပြန်ကြားရေးအဖွဲ့အသွင်းရေးမှူးဗိုလ်မှူးချုပ်စော်မင်းထွန်းကိုဆက်တွယ်မေးမြန်းဖို့ကြိုးစားတော့လဲဖုန်းလက်ခံဖြေကြားခြင်းမရှိပါဘူးတပ်ပွဲကြောင့်ဟဲကွေးရွာအပါဝင်ရေဆန်လွယ်ဆောင်ပန်ကျင်လွယ်ပေါင်းပြိနေမတ်မိုင်ခေးနေနောင်မင်းအက်ကြီးနံဖတ်ဆတဲ့ကျေးရွာလူထု600ကျော်ကနောင်ပင်ရွာအောင်ဓမ္မယုံနဲ့ပန်လော့ရွာဖုံးကြီးကျောင်းတို့ကိုထွက်ပြေးခိုလုံနေကြရပါတယ်